အားလုံးမင်္ဂလာပါ UK Manchester ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါ Manchester United အသင်းကအခုလူငယ်ကစားမအာမတ်ဒီယာလိုပေါ့လေဒီနှစ်ရာသီအတွင်းမှာအကောင်းဆုံးခြေစွမ်းပြရင်အာမတ်ဒီယာလိုကို Man United ကတတ်တန်းတိုးမယ်ဆိုအခုလောလောဆယ်မှာ United က Kobbie Mainoo ကိုလည်းတတ်တန်းမတိုးထားသေးဘူးအာမတ်ဒီယာကိုလည်းတတ်တန်းမတိုးထားသေးဘူး Kobbie Mainoo ကတော့အစိုးရတဲ့ကယူရိုကပြန်လာပြည့်ရတိုးမယ်ဆိုပြီးတော့အတံမဲထွက်တယ်တရားဝင်ဆွေးနွေးမှုတွေရှိပေမဲ့ကလပ်ဘက်ကတိုးဖို့ဘယ်တော့တိုးမလဲမကြေညာပေမဲ့အခုအာမတ်ဒီယာလိုကိုတော့သူတို့တတ်တန်းတိုးမယ်ဒါအခုလက်ရှိမှာမန်ချက်စတာယူနိုက်တက်အသင်းကဒီအာမတ်ဒီယာလိုကိုကာလာရှိချာစာချုပ်ချုပ်မယ်သူကိုကြတော့တကယ်တော့မန်ယူနိုက်တက်ကအတ္တလန္တာကနေခေါ်ခဲ့တာဒီအိုက်ဘရီကိုတောင်မန်ကစားမလေးကိုသူတို့ကစုစုပေါင်းပြောင်းရွှေ့ချေ28တန်းလောက်ပေးခဲ့ရတယ်ပေးပြီးတော့သူအကားတွေတောက်လျှောက်ချတယ်ချတယ်ချတယ်နောက်ဆုံးကျတော့သူရဲ့ကစားကွင်းရပြီးတော့သူ့တို့အခွင့်အရေးရလာတယ်အခု Man United ကအခုအာမက်ဒီယာလိုကိုစပြီးတော့တက်တန်းထပ်ပို့ပြီးတော့ကာလာရှီချာအသင်းမှာဆက်ထိန်းထားဖို့သူပြင်ဆင်နေတယ်ဆိုတော့အာမက်နဲ့ပတ်သက်လို့ကျွန်တော်ဘာသွားတွေ့လဲဆိုဒီကစားမလေးကတကယ် talented player လေးတကယ်လည်းအရေးသွေးရှိတယ်ဒါအခုနောက်ပိုင်းမှာ Man United ပေးသက်တော်တော်များများလဲသဘောကျတယ်ဒီ chart လေးကအခုကလပ်သင်းမှာလစာအနည်းဆုံးကစားမလေးကတယောက်ပဲဆိုတော့အခုလက်ရှိပေါ့လေကျွန်တော်အသင်းမှာဒီအာမက်ဒီယာလူရဲ့တော့ကိုဘီမေနူရဲ့ပြီးတော့မှဒန်ဂိုရီရဲ့အခုအငှားထွက်သွားတဲ့ချက်တိလေးပြီးတော့မှထိုဘီခိုလာဆိုတဲ့ချက်တိလေးမှတ်မိလားအဲဒီကာလိုကက်ဆမီရိုနေရာမှာအစားထိုးဝင်တဲ့ချက်တိလေးအဲ့ကစားမဒီစားမတွေကယူနိုက်တက်မှာလစာအနည်းဆုံးရတဲ့သူပဲအခုကလပ်ဘက်ကအခုကိုဘီမေနူကိုတပတ်လောက်ခလစာ2000ပေးရတယ်သူရဲ့လောက်ခလစာကိုဘီမေနူရဲ့လာကွန်ထရက်ကဒါကိုလက်ရှိပေါ့လေကိုဘီမင်းတို့ရဲ့လက်ရှိ contract ကစာချုပ်တက်တန်းကုန်ဆုံးမဲ့အချိန်ကသူကဒါ2023မှာစာချုပ်ရှိပြီးတော့2029မှာကုန်မယ်အဲ့ဒါကသူ professional စာချုပ်စာချုပ်ထားတယ်ဆိုပေမဲ့သူကလစာအများကြီးရတာမဟုတ်ဘူးဟို United ကို breakthrough စာဖြစ်ပြီးတော့မှသူ့ကိုချုပ်ထားတဲ့စာချုပ်မှာတပတ်ကို2000ရတယ်ကျွန်တော်ကြားသိထားတဲ့ report ရကိုဘီမင်းတို့ကို United ကလစာအနည်းဆုံး4စာထိတိုးပေးမယ်တပတ်ကိုပေါင် 8000 ထိတိုးပေးပြီးတော့2029ကနေ2029 30ထိရှိမဲ့ပိုကောင်းတဲ့ contract သူ့ရဲ့ contract ကအခု29ထိဆိုရင်ဒါဘာလဲဆိုတော့ तू ကအနည်းဆုံး तू 3နှစ်ကြာတယ်ဒါပေမဲ့ club ကတခြားအပြိုင်ဆိုင်တွေဘာတွေ तू ကိုရေရှည်ထိန်းချင်တဲ့အတွက်ကြောင့် Kobbie Mainoo ကို तू က2029 30လောက်ထိအနည်းဆုံးတက်တန်းတိုးမယ်လစာ2000ကနေ8000ထိတိုးပေးမယ်ဆိုအဲ့ဒီနေရာမှာဒီ Man United အသင်းကအခုလက်ရှိအာမက်ဒီယာလိုရဲ့လက်ရှိလောက်ခလစာက28000146ပဲရတယ်ဒီကစားမကကြတော့ तू ကဟိုအကယ်ဒမီထွက်တာမဟုတ်ဗျာ तू ကအတ္လန်တာကနေဝယ်ထားတာအိုက်ဘရီကိုလူငယ်ကစားမဆိုတော့အာမတ်ကိုလည်းသူတို့ကတက်တန်းတိုးမယ်ဒီယာဒီမှာအာမတ်ကတော်တော်လေးခြေစွမ်းပြရင်းနဲ့နေရာရလာတဲ့အတွက်ကြောင့်မန်ချက်စတာယူနိုက်တက်ကလည်းအာမတ်ကိုတိုးမယ်အာမတ်ဒီယာလိုရဲ့ကွန်ထရက်က2025မှာကုန်မယ်ကွန်ထရက်ကတစ်နှစ်ပဲကျန်တော့တယ်ဆိုတော့တစ်နှစ်ပဲကျန်တဲ့ကြောင့်မန်ယူနိုက်တက်ကအာမတ်ဒီယာလိုကိုတက်တန်းတိုးမယ်လစာတိုးပေးမယ်ပေါ့ဗျာကျွန်တော်ထင်တော့ဟိုမိုင်းနူးလောက်တိုးချင်မှတိုးမယ်အနည်းဆုံးတော့ तू လဲ9000လောက်တော့တိုးကောင်းတိုးသွားနိုင်တယ်ဒါအခုလက်ရှိသူ့ရဲ့ contract က तू ကနောက်ဆုံးနှစ်ကိုရောက်ပြီဒီနေရာမှာ Manchester United မှာစာချုပ်တက်တန်းနောက်ဆုံးနှစ်ကိုရောက်တဲ့ကစားသမားတွေရှိတယ်အဲ့ဒါကတော့ဒါ Harry Maguire ရှိတယ်2025ဂျွန်မှာကုန်မယ်ဒါပေမဲ့တစ်နှစ်ထပ်တိုးခွင့် तू မှာရှိပြီးတော့သူ့ရဲ့လောက်ခလာစာတစ်ပတ်ကို 38,900 ရတယ်ပြီးတော့မှနောက်ထပ်တစ်နှစ်ပဲကျန်တဲ့ကစားသမားက Victor Lindelof तू လဲတစ်နှစ်ထပ်တိုးခွင့်ရပြီးတော့သူ့ရဲ့လာစာကတစ်ပတ်ကို 32,000 ရတယ် Man United ကVitalin တို့လိုသတ္တမတိုးဖို့ဆုံးဖြတ်ပြီးတော့နေရာဒီမှာထွက်ခွာခွင့်ပေးမယ်။အဲ့ချိန်မှာနောက်ထပ်တစ်နှစ်ပဲကြာနေသူက Johnny Ivan ဒါတကြောပြန်ခေါ်ထားတဲ့ Johnny Ivan က United ကတပတ်ကို6000ကျွဲတောင်ပေးထားတာ။သူ့ကိုလည်းသတ္တမတိုးဖို့ဆုံးဖြတ်ပြီးတော့ Christian Eriksen ပေါ့လေ။ဒါ Christian Eriksen လည်းစာချုပ်တစ်နှစ်ပဲရှိတယ်။သူ့ရဲ့လစာကတသိန်းခွဲရှိတယ်။ဆိုတော့အခုစာချုပ်အစ်စ်မှာတသိန်းခွဲရှိတဲ့ Eriksen ရဲ့ဟိုပြီးတော့ Lindelof တသိန်း2000ရှိတယ်6000ကျွဲရှိတယ်။ဒီ Johnny Ivan ရဲ့ဒီ၃ယောက်ကတော့တရားပေါ့အလွန်နဲ့ထွက်ခွာခွင့်ပေးမယ်။ဒါပေမဲ့အဲ့ဒီနေရာမှာ Maguire ကိုသူတို့ဘယ်လိုပြန်စဉ်းစားမလဲကြည့်တယ်။ Maguire ကတော့လက်ရှိ contract ကတစ်နှစ်ကိုသူကတစ်နှစ်ထပ်တိုးခွင့်ရှိပြီးတော့ 38,900 ရှိတယ်။အဲ့ဒီနေရာမှာအခုကျွန်တော်တို့အာမတ်ကအခု 28,000 ပတ်ဝန်းကျင်ကနေစာချုပ်အစ်စ်မှာဆိုရင်9000ပတ်ဝန်းကျင် 6,000 လောက်ထိရပြီးတော့ Kobbie Mainoo က2000ကနေစာချုပ်အစ်စ်မှာသူတို့ 8,000 ရှိရမယ်။ဒီနေရာမှာကျွန်တော်တို့အခုဒဏ်ရာတစ်ချိန်လုံးရပြီးတော့ကစားခွင့်မရဘဲနဲ့ဒဏ်ရာရတဲ့တဲကနေအခုကစားမအစ်စ်တကယ်ကျွန်တော်တို့ကြည့်တဲ့အခါမှာ Man United မှာဒီကစားမအစ်စ်ပေါ့လေကစားမအစ်စ်တဲမှာ Mazraoui ရဲ့လစာကဒါတပတ်ကို 33,500 ရတယ်။သူက 33,500 ရပြီးတော့ Matthias Tilly ရဲ့လစာက 39,000 ကျွဲရတယ်။ Anthony ကတပတ်ကို 2,000 ရတယ်။ဒါ Anthony ကတော့တော်တော်လေးတော့များတယ်။အဲ့ထဲမှာမှကျွန်တော်တို့အခုဒီယာဒီမှာခေါ်ထားတဲ့ကစားမရဲ့မှာ Lanny Euro ရှိတယ်။ Lanny Euro ကတပတ်ကို 13,500 ပြည့်ပြီးတော့ Joshua Zexy က 13,500 ဆိုတော့ဒ
ဒီရာသီမှာခေါ်တဲ့ကစားမတွေအကုန်လုံးကတသိန်းကျော်ကြီးပဲဒီလိကတော့ဒါထားပါတော့နာမည်ကြီးဖြစ်တော့တသိန်း9000ခွဲရတယ်ဆိုတော့သူ့အထက်မှာအန်ထရီရဲ့မေဆန်မောက်ရဲ့ရက်ရှ်ဖို့ရဲ့ဖနန်ဒက်စ်ရဲ့ကက်ဆမီရိုရဲ့ဆန်ချိုရဲ့6ယောက်ပဲရှိတယ်ကက်ဆမီရိုကတော့3သိန်းပေါ့ဗျာဒါကက်ဆမီရိုက3သိန်းဖနန်ဒက်စ်ကအခုလက်ရှိမှာ3သိန်းအထိတူပေးထားပြီးတော့ရက်ရှ်ဖို့က3သိန်း2000ခွဲရှိတယ်မေဆန်မောက်က2သိန်းခွဲရှိပြီးတော့အန်ထရီက2သိန်းရထားတယ်ဆိုတော့အခုလောလောဆယ်အနေထားရတော့Man United ကဒါသူတို့ကစားမလူငယ်လေးတွေကိုတက်တန်းတူတာပေါ့လေအဲ့ထက်မှာကျွန်တော်တို့လူငယ်တွေကအခု DO ဒါလို့ဆိုတော်တော်နေတယ်ဗျာ8000ခွဲပဲရတယ်အဲ့ထက်မှာ Thailand မယားစီရတော့မှ9000ခွဲပဲရတယ်ဗျာလေအခုလက်ရှိမှာလူငယ်ကစားမထူပီခေါ်တာဆိုတဲ့ချက်တိတ်လေးက9000ပဲရတယ်သူကတော့ Academy Rate ပေါ့လေနောက် Daniel Gori ဆိုတဲ့ Dan Gori ဆိုတဲ့ချက်တိတ်လေးလည်း9000ပဲရတယ်ဒါကတော့အခု Man United ရဲ့လောက်ခလာစာစင်းနဲ့အမတ်နဲ့ Minuro ကိုတက်တန်းတူမဲ့အကြောင်းပါအားလုံးကျေးဇူးတင်ပါတယ်